မင်္ဂလာပါကကြဲ sports season ကျူစွာပါတယ်ကျွန်တော်ဒီတစ်ပတ်ဈေးနှုန်းအရပြင်တက်တက်ပြီးတော့အတုံးတက်မဲ့ချစ်စရာကျွန်တော်ဒီ charging adapter ကောင်းလေးနဲ့မိတ်ဆက်ပေးပါမှာဖြစ်ပါတယ်ဒါလေးကကျွန်တော် Lehman charger ဆိုပြီးတော့ Remax ကနေအသစ်ဝင်ထားတဲ့ charging adapter လေးပဲဖြစ်ပါတယ်ဒီမှာကျွန်တော် 2.1 mAh DC ပေါက်နှစ်ပေါက်ပါတယ်အဲ့တော့ကျွန်တော်ဖုန်းနှလုံးကိုတပြိုင်တည်းအားသွင်းလို့ရတယ်ပေါ့နော်နောက်တော့ဒီမှာကျွန်တော်ဒါကျွန်တော်မီးပေါက်မှာထိုးမယ်ကောင်းလေးပါကျွန်တော်ဒီကြိုးတွေပါရှုပ်စရာမလိုဘူးကျွန်တော် charging ကောင်းကို charging ကောင်းမှာဒီပေါ့နော်အော်လက်စစ်ပေါက်မှာကျွန်တော်ဒီအောင်တက်ထားလိုက်ပါမယ်တက်ထားပြီးဒီကနေ USB ကြိုးလေးနဲ့အားသွင်းရပါမယ်ဒီကောင်းလေးကိုလောက်ထားတဲ့ကော်သားလေးရတယ်တကယ်ကိုကလပ်စစ်ဆန်ပါတယ်တကယ်အရင်အပေါ်သားမဆန်ပါဘူးကောင်းကောင်းလေးပါပဲဒီဟာလေးကတော့မီးလင်းနိုင်ပါရောဘာမှမရှိဘူးကျွန်တော်ဒီတိုင်းပဲရိုးလေးပဲတမန်ရိုးကြချာဂျင်ကောင်းလေးပဲဖြစ်ပါတယ်ချာဂျင်ကောင်းလေးမှာကျွန်တော်ဒီ minion design လေးပေါ့နော်ဆွဲဆောင်မှုရှိတဲ့ design လေးနဲ့ထုတ်လာဖြစ်ပါတယ်ဒီချာဂျာကောင်းလေးကကျွန်တော်အယောင်၃မျိုးရှိတယ်ကျွန်တော်အပြရဲ့အနက်ရဲ့အဝါရဲ့ဆိုပြီး၃မျိုးရှိပါတယ်ဈေးနှုန်းကတော့8000ကျပ်ဖြစ်ပါတယ်ကျွန်တော်ဒီမြန်မာစံညောင်မှာရှိတဲ့ Gadget Max Showroom မှာဝယ်ရရှိနိုင်ပါတယ်